စတင်နေဝင်ပါမယ်ဒီထဲက pay info တွေကိုဝင်ပေးပါadd website ကိုနှိပ်ပေးပါဒီမှာကိုယ့်ရဲ့ website ကိုထည့်ပေးလို့ရပါတယ်မရှိဘူးဆိုရင်မထည့်လဲရပါတယ် description ထည့်ဖို့အတွက် add description နှိပ်ပေးပါ description ကကိုယ့် page ကိုယ့် page အကြောင်းကိုစာတူလေးနဲ့ဖော်ပြတာကိုပြောတာပါရေးရွားရေးဆိုရင်အောက်ကဆေးကိုနှိပ်ပေးပါဒီမှာကိုက online shopping တွေလုပ်တယ်ဆိုရင်ဒီမှာကိုယ့်ရဲ့ဖုန်းနံပါတ်ကိုထည့်ထားပေးပါဒါဆိုရင်ကိုယ့်အမြန်ဆက်သွယ်လို့ရပါတယ်ဒီကမှနိုင်ငံရွေးပေးရပါမယ်ဒီ +1 ဘေးနားလေးကဒီအောက်ကိုမြားလေးကိုနှိပ်ပေးပါဒီနေရာမှာမြန်မာနိုင်ငံကိုရွေးပါမယ်ဒီမှာကိုရိုက်ထည့်လိုက်ပါမယ်ဒီပြီးွားရေးဆိုရင်အောက်ကဆေးကိုနှိပ်ပါကိုစီမှာ email ရှိရဆိုရင်လည်းဒီမှာ email ထည့်ထားလို့ရပါတယ် email ကိုထည့်ဖို့အတွက် add email ကိုနှိပ်ပါပြီးသွားပြီဆိုရင်ဆေးကိုနှိပ်ပေးပါ location ထည့်ဖို့အတွက်ဒီက location ကိုနှိပ်ပေးပါဒီကခုံးထဲဝင်ပါဒီနေရာမှာ facebook.com လို့ရိုက်ပါ.com နဲ့ဝင်လိုက်ပါမယ်ဒီနေရာက desktop site ဆိုတဲ့နေရာမှာအမှန်ချစ်ပေးပါအမှန်ချစ်ပေးလိုက်တဲ့ဆိုရင်ဒီမျိုးပေါ်ရပါလိမ့်မယ်ပေးတယ်ဝင်လိုက်ပါမယ် info ရဲ့ဝင်မှာဒီမှာကိုယ့်ရဲ့ address ကိုရေးပေးပါလမ်းနာမည်Google ဝင်လိုက်ပါအရှိမကိုယ့်ရဲ့မြို့နာမည်ကိုရေးပါအမှားမိုးညင်းလို့ရေးလိုက်ပါမယ်တွန်းတော့မှာဇင်းကုတ်ဆိုမှရေးပေးပါဒီမှာတွေ့ရတဲ့အနောက်မှာမြို့နာမည်အပြင်အနောက်မှာဇင်းကုတ်ထည့်ထားပေးပါတယ်ဒါကို copy view ခဲ့လိုက်ပါမယ်အမှန်လည်းမှတ်ခဲ့လိုက်ပါကိုမျိုးရဲ့ဘေးနားလေးမှာဒီကပါတယ် post code ဆိုတဲ့ဟာကိုထည့်ပေးပါဇင်းကုတ်ကိုလာပေးချလိုက်ပါမယ်
ကိုကအမြဲတမ်း24နာရီလုံးစားပေးခြင်းနဲ့ဆိုရင်အများအဖြစ် always open ကိုရွေးပေးကြပါတယ်ကိုကလည်း24နာရီလုံးပေးကိုဖွင့်ထားခြင်းနဲ့ဆိုရင် always open ကိုရွေးပေးပါကိုကအတိုင်းမဟုတ်ဘူးကိုကဘာလဲပိတ်တဲ့အချိန်တွေထားခြင်းနဲ့ကိုကဒီမှာဆိုရင်သူက Monday through Friday သတင်းလာကနေကြတာပဲဒီမှာ9နာရီမနက်ကနေ9နာရီကနေမှ9နာရီထိပဲဖွင့်တာပါဒီစိတ်လုပ်ချင်နေဆိုရင် standard hour ကိုရွေးပေးပါဒီမှာအဲ့ဒီ hour ကိုနှိပ်ပေးပါဒါကိုနှိပ်ပေးပါအမ8နာရီရွေးပေးလိုက်ပါမယ်ဒါဆိုရင်8နာရီရွေးပြီးသွားပြီဆိုရင်ခွာမိနစ်ကိုရွေးပေးပါမယ်8နာရီကွက်တီ8နာရီဒါဆိုရင်8နာရီ5မိနစ်8နာရီ15မိနစ်ရွေးလို့ရပါတယ်8နာရီကွက်တီကိုရွေးပေးလိုက်ပါမယ်ရွေးပြီးသွားပြီဆိုရင် okay ကိုနှိပ်ပေးပါတူနေရာမှာလည်းပြင်ပါမယ်ကိုကဘယ်နာရီထိဖွင့်ချင်တာလဲပေါ့ဒီမှာ6နာရီဆိုရင်6နာရီထိဆိုရင်6နာရီထိဆိုရင်6နာရီကိုရွေးပေးပါခွာ10နာရီထိကိုရွေးပေးလိုက်ပါမယ်ဒီနောက်မှာလည်းမိနစ်တွေရွေးပေးလို့ရပါတယ်ပြီးသွားပြီဆိုရင် okay ကိုနှိပ်ပေးပါဒီမှာ Thursday ဆိုရင်လည်းဘယ်နာရီကနေဘယ်နာရီထိရွေးပေးလို့ရပါတယ်ဒီမှာတစ်ခုချင်းစီကိုဒီမှာအသေးစိတ်ရွေးပေးလို့ရပါတယ်ကိုကပြင်ပြီးသွားပြီဆိုရင်ဒါကိုနှိပ်ပေးပါ